အမင်္ဂလာပါညီမနှမအလီနာဝင်းပါရှင်အညီမအတက18နှစ်ရှိပါပြီခုလက်ရှိမှာညီမအမှုပညာလှူရှာမှုကတော့ဒီ Super Model 2018 International ကိုပြိုင်နေရှင်၎င်းတက္ကသိုလ်ကဘူမိပေဒဒုတိယနှစ်ကျောင်းသူအလီနာဝင်းဟာအခုလမဲ့ဖေဖော်ဝါရီလမှာကျင်းပမဲ့ The Super Model International မြန်မာ2018ပြိုင်ပွဲမှာရန်ကုန်အရှေ့ပိုင်းကိုသားပြုအဖြစ်ရွေးချယ်ခံခဲ့ရပြီးပြိုင်ပွဲပြီးသွားရင်ရုပ်ရှင်လောကကိုသွားဖို့ပါစိတ်ကူးရှိနေသူပါဒီရွှေကြိုဘတ်တွေသွားဖို့ရှိရပြီးတော့ဒီရုပ်ရှင် line တွေသွားဖို့ရှိရပြိုင်ပွဲရရောညီမဟို2017ကရော Miss World ကိုပြိုင်လာတယ်ပြီးတော့အခုဒီပြိုင်ပွဲကိုပြိုင်လာဒုတိယခေါက်ပေါ့ဒီပြိုင်ပွဲပြီးတော့အချိန်ယူပြီးတော့ Miss International ပြိုင်ပွဲရှိပါရဲ့ရှင်ညီမဒီအမှုပညာပို့ငယ်လေးတည်းကညီမဝါနာပိုင်မဲ့အခွင့်အရေးများလို့လုံးဖြစ်ခဲ့ဘူးဒီအခုကျအခွင့်အရေးညီမလုံးဖြစ်တယ်ပြီးတော့ဒီထက်လည်းအကောင်းဆုံးဖြောင်းညီမစူးစမ်းနေ body ရောဒီပညာရေးရောလိုအပ်တဲ့ဟာရေး knowledge တွေညီမသင်ယူနေရရှင်ဟုတ်အလီနာဝင်းဟာသူ့ရဲ့အကိုဝန်းကွက်ဖြစ်သူအစိုးရအဲလုံးဝရဲ့ music video မှာပါဝင်တရုပ်ဆောင်ဖို့ရှိနေပြီးသူ့ရဲ့ကြိုးစားမှုတွေဟာတနေ့မှရောင်းပြန်ဟပ်လိမ့်မယ်လို့လည်းယုံကြည်နေပါတယ်အညီမအဲအစိုးရနဲ့ဒီအတင်ပိုင်းထက်ဆိုင်ညီမအတင်ပိုင်းပိုအားတန်တယ်လို့ထင်တယ်ပြီးတော့ဒီအစိုးရပိုင်းအောင်လည်းအကိုကသူကိုယ်တိုင် practice လုပ်ပြီးတော့အောင်မြင်အောင်လုပ်ပေးမယ်လို့ပြောနေပါရှင့်ဟုတ်အဲ့ဒါအတွက်လည်းညီမအကောင်းဆုံးစူးစမ်းနေပါတယ်ဟုတ်ပြီးတော့သူခုထွက်မဲ့အလိုတော်တိုင်းပြည့်ပြည့်စုံတော့ဆိုရဲတချင်းမှညီမ MTV မှာညီမပါဝင်ကြောက်ဆောင်မှုရှိပါတယ်ရှင့်ဟုတ်ဒီညီမတို့နှုပညာညီမဆိုတာ popular ဖြစ်ဖို့ရည်ကြီးတယ်။ဒါပေမဲ့ညီမတို့ဒီလှုပ်လှုပ်တယ်ဆိုတာ popular ဖြစ်ချင်တဲ့အတွက်ကြောင့်မဟုတ်ဘူး။ညီမတို့မှာရှိတဲ့ talent ကိုဒီ parade လူသူကို public ကိုချပြဖို့ညီမတို့လုပ်နေရပါ။ဟုတ်ညီမတို့ဒီအမှုပညာနဲ့ပတ်သက်တဲ့လမ်းတွေခြေလမ်းတွေအများကြီးလမ်းနေပါတယ်။ခု18နှစ်အတိုင်းတာမှာညီမဒီနေရာရခဲ့တော့လေကိုယ့်ကိုယ်လည်းပီတိဖြစ်မိရဲ့ကျဉ်းတတ်မိပါရဲ့။ညီမဒီအမှုပညာလုပ်တွေအများကြီးလုပ်ဖို့ရှိရဲ့ဒီဟာတွေတော့လေညီမတစ်ခုချင်းစီဟိုတူညီအောင်မတူညီရဲ့လုပ်တွေလုပ်ဖို့တော့ညီမအများကြီးပဲစူးစမ်းရတယ်။ဒီအချိန်ကအတိအကျမပြောနိုင်ဘူး။ညီမတနေ့မှာညီမစူးစမ်းမှုတွေကအောင်ပြန်ဟပ်မယ်ဆိုတော့ညီမယုံကြည်ပါတယ်။